နုပြိုတဲ့ဒုံးမဲ့ပေါ့အဲ့ဒါမျိုးပြောကြပါလေအဲ့အမတော့နောက်နေကြအာနဲ့ချက်လို့ပြောတာပေါ့တော့ဒါတော့သူတို့နောက်ပြောတာ confidential aura ပေါ့အဲ့အဲ့ဒါမျိုးပေါ့အဲ့ဒီဖြစ်ဖို့အတွက်ကအဓိကအရေးကြီးတာဒီ mindset စိတ်နဲ့အရင်ဆိုင်ပါတယ်တရားသဘောဆိုတာသဘောတရားတွေပဲပေါ့နော်ဒီသဘောတရားဆိုတာအရာရာအလုံးဘာသာတိုင်းမှာရှိကြတယ်မန်လေးချရင်ဘလို့ဖြစ်သွားမှာပဲဆိုတဲ့အတွင်းနဲ့ပဲအမပြုတ်ပြင်ပြီးတော့လို့ခေါ်မလဲဆိုအိုချင်းတရားအမသိရမလားနည်းနည်းလေးပေါ့လေဟိုနောက်နေဝအောင်လို့အရင်ဆိုင်နေတာပေါ့နော်ဘလေအဲ့လိုပြောရင်တော့အမရှိတယ်မှာအများနဲ့သူများပြောအဲ့လိုပြောတယ်အဲ့ဒါအမအားနည်းချက်လို့ပြောတာချိန်လေးဆိုအရင်ပြောတာပဲအဲ့လိုမျိုးဟာအဲ့လိုရဲ့လို့တော့မဟုတ်ပါဘူးအမတို့ကတော့သူ့ရဲ့နဲ့သူလူဆိုတာကတော့အိုနေပြီပေါ့အမတို့ကဆအိုတဲ့အရေးရောက်ပါပြီလူဆိုတာအိုချင်းနာချင်းတည်ဆုံးချင်းကိုကြုံရမှာပါအရင်ကဆိုအိုရမှာလည်းအရင်ကြောက်ပါတယ်နာရမှာလည်းကြောက်တယ်တရားမှာလည်းကြောက်ပါတယ်။အော်တို့တော့တကယ်အိုလာတဲ့ခါမှာဟာငါအိုချင်းတရားကိုငါရင်ဆိုင်နေရပါပြီပေါ့။အဲ့ဒီခါကျရင်အိုချင်းတရားကိုရင်ဆိုင်တဲ့အချိန်မှာပြိုမြစ်ဖို့အတွက်ကိုဟိုကြည်လင်မှုအတွက်ပေါ့။ဟိုဟိုကြည်ကြည်လင်နဲ့အိုဖို့အတွက်ပေါ့။ဘယ်လိုခေါ်မလဲကိုကိုကိုဘယ်လိုခေါ်မလဲ confidential aura ပေါ့။အဲ့အဲ့အားမျိုးပေါ့။အဲ့ဒီဖြစ်ဖို့အတွက်ကအဓိကအရေးကြီးတာဒီ mindset စိတ်နဲ့အရင်ဆိုင်ပါတယ်။အဲ့တော့လေးလာလိုက်တဲ့ခါမှာစိတ်ထားသည့်ကောင်းမယ်စိတ်ထားကကြည်ရမယ်အဲအဲ့လိုပေါ့ကိုကြီးစာတရားဒေါသလောဘမောဟမရှိရဘူးဆိုတဲ့ဟာတွေ ਨੇ အဲ့လိုမျိုးတွေကိုသိလာတဲ့ခါကျအော်ဒေါသဆိုတာဘာလဲလောဘဆိုတာဘာလဲမောဟဆိုတာဘာလဲအဲ့ဒါအရင်ကိုဟိုကွာလေးလာလိုက်တယ်ပေါ့ကွာအဲ့အသည့်တရားယူလိုက်ပြီးခါမှာအော်ဒါဆိုရင်ဒါဒေါသလောဘမောဟဖြစ်တာပဲဆိုတော့ငါဒါကိုကြည့်အောင်နေလို့ရှိရင်တော့ငါဒီကြည်လင်လာမယ်အရွယ်ချင်းလာမယ်အမှန်အဲပေါ့အဲ့လိုမျိုးပေါ့ဒီလိုမျိုးတမယာကြီးခွဲစိတ်တာတွေကတည်ငါတခဏစေဝတောက်တာတည်ငါကတခဏပေါ့အာအိုချင်းတယောက်တော့ဘုမမင်းဆိုင်နိုင်အဲ့ကြောင့်အဲ့စိတ်ကလေးကိုဖျော့လိုက်တယ်အရာရာအလုံးကိုလည်းစွန့်လွတ်လိုက်တယ်အဒေါသလောဘမောဟဆိုတာလည်းဘာမှမရှိတော့လုံးဝအာအဲ့လိုပေါ့အဖြူထည်ကြီးလို့ဖြစ်သွားတဲ့အခါကျတော့ကိုရှိနေတဲ့ရုပ်ကလေးတိုင်းပဲရှိနေတာပေါ့နော်။အော်အမသက်ရွယ်နေဆိုလို့ရှိရင်တော့လေဟိုပေါ့သူများတွေကပြောကြပါဟိုပါလေနုပြိုဒုံးမဲ့ပေါ့အဲ့ဒါမျိုးပြောကြပါလေ။အမတော့နောက်နေကြအားနဲ့ချက်လို့ပြောတာပေါ့တော့ဒါတော့သူတို့နောက်ပြောတာ။အမှန်တော့မဟုတ်ပြောလို့ပြောတာဆိုတော့အဓိကတော့စိတ်ကိုအော်ငါဒီလိုစိတ်ထားလို့ရှိရင်ဒီရုပ်ကလေးကြည်လာမှာပဲ။အာဒီလိုလေးမန်လေးချရင်ဘယ်လိုဖြစ်သွားမှာပဲဆိုတဲ့အတွင်းနဲ့ပဲအမပြုတ်ပြင်ပြီးတော့ဘလို့ခေါ်မလဲဆိုအိုချင်းတရားအမသိရမလားနည်းနည်းလေးပေါ့လေဟိုနောက်နေဝအောင်လို့ယူဆိုင်နေတာပေါ့နော်ဟာအစားတောက်နေဆိုတော့လေအမလို့တော့ဒီခုတခါထိန်းတာတော့မရှိဘူးအမကိုယ်တိုင်ကအစားတောက်ကတိတ်မစားဖြစ်တော့တာပေါ့နော်အော်ငငယ်တုန်းကတော့နာထားချိန်လေးတောင်းလဲချတာပဲစီးဖို့ဆိုလဲအရန်ကြိုက်တာပဲဒါပေမဲ့ဒီလိုအချိန်ကာလမှာဟိုအလုပ်တွေမအားတာတွေလဲပါတာပေါ့နော်အမအစားကိုဥစားမပေးနိုင်တဲ့အချိန်မှာအဲ့တော့ဥကျင်းသွားတယ်လေပါပါမယ်ဒီအစားကိုဒီအစားရဲ့အရသာဆိုတာအမတို့ကမကြည့်တော့ဘူးမကြည့်တော့ဘူးဘိုက်ထဲကိုအစားဝင်သွားရင်ပြီးတာပဲအစားမဝင်ဟဲ့လားဒီခန္ဓာရဲ့ကိုယ်ဆိုင်နေရတယ်မလားဟိုဟာဟိုစပေါ့ဒုက္ခပေးလာမယ်အလုပ်တွေမှာလည်းထိခိုက်လာမယ်ဆိုတဲ့ဟာတွေကြောင့်အမတို့ကအစားကိုဝင်ယုံစားတယ်အစားလူကဗမာပြည်မှာထမင်းစားတယ်ခါကြရအမလေးအချိန်မရှိဘူးဆိုလို့ရှိရင်ထမင်းလေးကိုပေါ့ပူနေလို့ရှိရင်တော့ရေအေးသေးတယ်ကိုဒလိုထည့်ပြီးတော့ဒလိုအဲ့လိုတောက်ချလိုက်တဲ့အစ်အမကဘာမှမကြီးကျယ်တော့အရင်ကဆိုဘာပါမှညာဘာမှအကြီးကျယ်အရန်ကိုခြေမိုးကလေးဆိုအဲ့လိုမျိုးနေတယ်အခုချိန်မှာဒါရီယာမလုတ်တင်တဲ့ຢာတွေအခုချိန်မှာမဟုတ်ငငယ်ရွယ်ကလေးကလည်းဒါကိုကပို့ချလိုက်လို့တချို့ကတည်ယူတိွားတယ်ဆိုပြုတ်ပြင်လိုက်တယ်ဆိုလို့ရှိရင်လည်းအမလေးအမြဲတမ်းတော့ဒီအွယ်လေးတွေနဲ့နုပြုတ်နေမှာအဲ့တော့အစားတောက်ကိုတကူကတော့အမမစားဖြစ်တာတွေလည်းပါတယ်ဟိုကပေါ့ပြည်လေတမှုစားလိုက်တယ်အရွက်ဆိုလည်းအရွက်နဲ့အခါကျပြီးွားတယ်ရှင်တွေများများတောက်တယ်ဟုတ်ဟုတ်ကျမကြီးလည်းလုံးဝအကုန်လုံးဟုတ်ကျမကြီးကလည်း medical check up တွေအကုန်လုံးလုပ်ပါတယ်ဘာယောဂါမှာတော့မဝင်သေးဘူးအမတခုတောက်တာတော့လစ်ပိုတောက်တယ်လစ်ပိုတောက်တဲ့ခါကျတဲ့ခါကျဟဲ့စီချိုဖြစ်မယ်စီချိုပေါ့နော်ဆိုတော့အမအဲ့ရောက်တိတ်ပြီးတော့ worry များသွားတယ်များတဲ့ခါကျအမကတနေ့ချာတနေ့ခွဲတဲ့ခါတော့အများနဲ့စစ်တယ်မရှိဘူးဒါပေမဲ့တော့ထိမ့်နေလိုက်တယ်မတောက်တော့ဟိုစီချိုကဒါပေမဲ့တော့စီချိုအဖြစ်များတာရယ်ဆိုတာလည်းလေဟိုပါပေါ့ထမင်းမှလည်းအမတိတ်မစားတဲ့အတွက်ကြောင့်အမလစ်ပိုတောက်ပြီမယ်လေထမင်းမထမင်းနဲ့အားပါစားလီပိုလဲတော့ပူဆုံးမှာပေါ့နော်အဲဒါကြောင့်မစီးချုံမဖြစ်ဘူးပေါ့နော်အဲ့ဒီခုပဲကြောက်တာလီပိုပဲတောက်တာဟုတ်
အရင်တော့ဆိုရင်ဘာကောင်းညာကောင်းရင်လို့ရွေးတော့လေစစပြောတယ်လို့ပါဒါပေမဲ့ကြီးလာတဲ့အခါကျတော့လေဒီတရားလေးကိုလေ့လာကြည့်လိုက်တရားအဓိကတော့တရားသဘောတွေတရားသဘောဆိုတာသဘောတရားတွေပဲပေါ့နော်ဒီသဘောတရားဆိုတာအရာရာအားလုံးဘာသာတိုင်းမှာရှိကြတယ်အဲ့ရဲ့ကောင်းတဲ့အချက်တွေအကုန်လုံးရှိကြကောင်းအောင်ပဲညွှန်ကြားကြတာဒီအတိုင်းကိုထားလိုက်တဲ့အချိန်မှာဘယ်အရာမှသူများအသက်ကိုတက်ပါလို့သူများအစာစားပါလို့အမှုတွေရှိလာပါပေါ့နော်ခါကြတော့သူတို့ဘွားလေးလေသူတို့ရှင်းတန်းခြင်းပါပဲအကောင်လေးတွေရာလေလေငါးလေးတွေပုစုံလေးတွေရာဆိုကပုစုံ၆ဆိုလဲအရန်ကြိုက်တာပုစုံဆိုလဲကြိုက်ဟဲ့ငါအရင်ကအရန်စားခဲ့တော့တနာပါတယ်Facebook ပေါ်လိုက်တဲ့အချိန်မှာအမြင်ကျရလဲပါတယ် Facebook ဒီမှာပုံစံလေးတကောင်ကွာသူကသူတေးဖို့မသိဘူးတေးမှာထဲဦးတို့ရောက်သွားစီထဲကိုရောက်သွားရဲအဲ့ဒါမျိုးကတေးွားအဲသူကတေးဖို့သွားတော့မဟုတ်ဘူးဒါပေမဲ့သူမသိလို့အသိဉာဏ်မရှိလို့တေးွားသူလည်းရှင်းတယ်မို့ယုံတယ်တချို့ဆိုလည်းသူရှင်းတယ်မို့လိုက်ဖမ်းနေရတယ်ပြီးတဲ့တိရိစ္ဆာန်လေးလည်းရှိရကွာအဲ့ဒါလည်းအဲ့တော့ကြည့်ရောငါမစားတော့ပါဘူးနောက်ဆုံးအရွက်ကလေးကြီးလည်းသူတို့ရှင်းတယ်မို့စိုက်ခွားဝင်သွား division ကဟာမဟုတ်သေးဘူးဘာမစားတော့အမေရောက်တော့နေကြောင်နေပြီနေကြောင်နေအဲ့လိုမလုပ်အောင်အစားစွာစားရတယ်အစားရှိမှလည်းအဲ့လိုဖြစ်တာဆိုတော့အမေအဲ့ဆိုလဲသမင်းနေရေးပဲတောက်တော့မယ်လို့အဲ့လိုတူဖြစ်သွားတယ်လားပြောမယ်ဆိုတော့အဲ့လိုပါအစားတောက်တီကိုလည်းအမချိန်ချက်လေးတွေလွန်ကဲတဲ့အရာဆိုပြန်ပြီးတော့ control လုပ်ပြီးတော့အဲအဲ့ body ကို control လုပ်ထားတယ်ပေါ့ပြီးတော့နောက်ဆုံးအိတ်တာအစားကွာနေပုံထိုင်ပုံအစားလေးလူတယောက်မှအရန်ကဲရတယ်နော်အရန်ကိုဂယုဆိုင်မှလည်းဖြစ်တယ်လူတယောက်ဖြစ်တယ်ဆိုတာအရန်ကိုပင်ပန်းတယ်အဲဘာတွေကိုပြုပြင်ထိန်းသိမ်းဖို့လူအသိဉာဏ်ပေးလိုက်တာပဲတဆတချို့တရိစ္ဆာန်လေးတွေဆိုလို့ရှိရင်သူတို့မှာအသက်ရှိတယ်ဒါပေမဲ့သူတို့မှာဘာမှမစွမ်းဆောင်နိုင်ဘူးဘလို့မှလည်းမချစားအဲ့လိုမျိုးတွေပေါ့နော်ဆိုတော့ဒါတွေကိုလည်းတရိစ္ဆာန်နဲ့နိုင်ပြီးတော့လေကိုကိုကိုလေးလာတယ်တရိစ္ဆာန်တွေငတ်တယ်လို့တရိစ္ဆာန်တွေနေတယ်လို့လည်းအကုန်လုံးကိုလေးလာတယ်အမဖြတ်တန်းလာတယ်ပြောတာပေါ့နော်အနောက်ဆုံးခြုံငုံကြည့်လာတဲ့ခါကျဟဲ့ဒီဒီရွယ်မရောက်ခင်မှာကလေးအမကြိုတိတာပါဟိုပေါ့ဒါတွေလေးလာတယ်အမအတင်းယူတယ်အရာရာအလုံးလမ်းမေးမှာစီးရနေတော့ဒုက္ခရောက်နေတော့တောင်းစားနေတော့ဟိုချမ်းသာတော့တတိယစာမအကုန်လုံး view ဆိုင်ပြီးတော့ဩဒါလေးတွေကဒီလိုဒီလိုသဘောတရားလေးတွေဆိုတာကိုမအတရားသဘောကိုယူတယ်ယူပြီးတော့ဩဒါလုံရင်ဒါကောင်းတာပဲဒါလုံရင်ဒါမကောင်းဘူးအေးဒီလိုစရက်ကအဲ့လိုမျိုးပြုပြင်လဲကိုယ်ကလည်းချွေးရင်ချက်တွေရှိမှာသူများပြောပြလို့ဒါဒီလိုဆိုဩပြုပြင်လိုက်တယ်ကျေးဇူးတင်တယ်စိတ်ဆိုးရဲဆိုတာလည်းမရှိဘူးဆိုတော့ပြီးတော့အထူးကအဲ့ဒါဖြစ်တာလဲကြာပါပြီအခုဟိုဥစားပေါ့အချုပ်ပြောလိုက်မယ်ဆိုလို့ရှိရင်တော့အထူးကစိတ်ကိုရှင်းပြီးတော့လေကြည်အောင်နေတယ်အရာရာအားလုံးမှာစိတ်ဆိုးတာလဲညှို့ချလိုက်တယ်ပြန်မဒေါသလည်းမရှိတော့ဘူးလောဘလည်းမရှိတော့ဘူးမောဟလည်းမရှိတော့အပြိုင်ဆိုင်လည်းမရှိတော့ဘူးအဲ့လိုပေါ့ဒါပေမဲ့လူဆိုတာဖြစ်နေသေးတဲ့အတွက်ကြောင့်လူရဲ့အလုပ်ကိုလုပ်တယ်ဒါပေမဲ့အဆုံးမရဘူးလူယုံတက်တက်ကိုလုပ်တယ်ကိုလိုရမယ့်အလုပ်ကိုစေတနာပပပြုစင်ပန့်ရှင်းနဲ့တိကျမှတ်ကောင်လုပ်ပေးတယ်ဟုတ်